ဒီကောင်လေးကကျွန်တော်တို့ power back GPS tracker လေးပါနော်ဖုန်းအသွင်းလို့လည်းရတယ်နောက်ပြီးတော့ကျွန်တော်တို့ GPS ကြည့်လို့လည်းရတယ်ပါနော်ရှင်းမှာသူတက်အသွင်းနဲ့မီးရတမီးရနောက်ပြီးတော့ဖုန်းအသွင်းမှုတော့ USB နှစ်ပေါက်ပါမယ်ပါနော်ဒါအနောက်မှာ sticker လေးနဲ့ကျွန်တော်ကပ်ပေးထားတာနော် sticker လေးနဲ့ကပ်ပြီးတော့ဖုန်းလေးတက်ပြီးတော့တောင်းမှာပါနော်ထဲထဲမှာ SIM card ထားတာရယ် SIM card လေးထည့်ပြီးတော့တုံးရမှာပါနော် SIM card ကတော့ကျွန်တော် Telenor ကပ်ပေးရမှာပါနော်ကျန်တဲ့ကပ်တွေတော့မရပါဘူးပြီးသွားရင်ကျွန်တော်ကဒီကောင်လေးကိုကျွန်တော် APN ကုတ်ပို့ရမှာပေါ့နော် SIM card ထည့်ပြီးရင် internet လုပ်ဖို့အတွက် APN ကုတ်လေးပို့ပြရမယ်ပို့တဲ့ခါကျရင်ဒီထက်ကဒီလိုပုံစံတိုင်းပို့ပြရမှာနော်အရင်ဆုံး030ရှက်ကိုစိတ်မဖုန်းနံပါတ်ကနောက်ပြီးတော့ပြီးတဲ့ခါကျရင်သူစက်က IME ရဲ့နံပါတ်ပေါ့နော်အဲ့ဒီ IME ရဲ့မပါဘူးဒီနံပါတ်ကပြီးသွားရင်ဒါကြောင့် internet စက်ကို internet access ရဖို့အတွက်ပေါ့နော်ဒီ internet activate code ပို့ပေးရတယ်ပေါ့နော်ဒါ activate code ပေါ့နော်နောက်ဆုံးပို့တာအခုကျွန်တော်က application ကိုအနေကို login ဝင်မယ်ပေါ့နော် software အဲ့ဒါနဲ့သူ IME ရဲ့နံပါတ်လေးကိုကျွန်တော်ခေါ်ကူလိုက်မယ် software ကကြောင့်တော့360 GPS ဆိုတဲ့ software လေးပါကျွန်တော်ဒီ Play Store မှာလည်းရှာပြီး download ရတယ်ပေါ့နော်ဒီဟာလေးကို Play Store မှာပဲဖြစ်ဟိုနောက်ပြီးတော့App Store မှာပဲဖြစ်ပေါ့နော်ရှာပြီး download ဆွဲလို့ရတယ်ပြီးရင်ဒီလိုဝင်တဲ့ခါကျတော့ဘာတန်းလေးနဲ့တန်းပေါ်ရပေါ့နော်ပေါ်တဲ့ခါမှာဟိုပေါ်ဆုံးဟာကိုဒီပေါ်ဆုံးကမှကျစက်က IME ရဲ့နံပါတ်ထည့်ပြရမှာပေါ့နော်အခုကျွန်တော်ဒီ IME ကိုဖြတ်ပလိုက်မယ်ဒီ IME ရဲ့အတစ်ကိုဒီမှာ paste ချလိုက်ပါနော်Okay ပြီးသွားရင် password သူ password ကျတော့12356ပါခင်ဗျာဒါ default password ပေါ့နော်အထက်ရဲ့ application နဲ့ဝင်သွားတဲ့အခါကျရင် password ကိုလိုတာကိုပြင်ချိန်လို့ရတယ်ပေါ့နော်ကိုဖြစ်ချင်တဲ့ password ကိုပြင်ချိန်လို့ရတယ်ဒီ setting ထဲမှာချိန်လို့ရတယ်ပေါ့နော် modify password ဆိုတာရှိတယ်ဒီ modify password ကိုနှိပ်လိုက်ရင်အရင် format 12356တဲ့ပြီးသွားရင်new password ကိုနှစ်ခေါက်ရိုက်ခဲ့ပြီး confirm နှိပ်လိုက်ရင်ရပြီပေါ့နော်Okay ကျွန်တော် GPS ကိုဘယ်မှာကြည့်ရမလဲဆိုရင်ဒီ targeting ဆိုတဲ့နေရာမှာကြည့်ရအောင်ဒီမှာဆိုရင်ဒီမှာ Wi-Fi online ဆိုတာဖြစ်နေပါတော့အဲဆိုရင် line ကအတော်အသင့်မိရပါတော့Wi-Fi online မဟုတ်ဘဲနဲ့ကျွန်တော် LBS ဆိုရင်အဲဆိုရင် line ကနည်းနည်း line တိတ်မမိပါတော့စက္ကန့်နည်းနေတယ်LBS ပြီးသွားပြီဆိုရင်GPS ပြနေတယ်ဆိုရင်တော့သူက Wi-Fi တက်ပို့ပြီး line မိတယ် line ဆွဲရအကောင်းဆုံးပေါ့နော်90% လောက်ထိ line ဆွဲရရှိရဆိုတော့အဲ့လိုခွဲခြားလို့ရတယ်ပေါ့နော်အခုကကျွန်တော်တို့ဒီ rocket online နေရာနဲ့တိတ်မကွာဘူးပေါ့နော်ဒီပုံမှန်သူ very percentage ပါရဲ့နောက်ပြီးတော့ဒီ second time ပါရဲ့ပေါ့နော်ပြီးရင် truck ပေါ့နော်ကိုပဲသွားနေရလဲဆိုတော့ဒီ truck ကနေတစ်ဆင့်ပြန်ကြည့်လို့ရမှာပါဒီမှာကိုလိုချင်တဲ့ date နဲ့စတဲ့ရက်နဲ့ဆုံးမဲ့ရက်ကိုရေးပြီး okay နေလိုက်အဲ့ဒါဆိုရင်ရပြီပေါ့နော်ဒါဆိုရင်ဖေးတွားခဲ့တယ်ဆိုအဲ့ဒါလာပြရပါတော့ပြီးရင် fans ပေါ့နော် fans ကတော့ကျွန်တော်တို့ဒီအဝိုင်းပုံစံမျိုး circle ထောက်တာပေါ့ဥပမာကျွန်တော်ဒီ A ရဲ့အပြင်ကနေပြီးတော့ဒီ GPS တက်ထားတဲ့ဟိုဆက်ပစ္စည်းတစ်ခုသို့မဟုတ်လူပဲဖြစ်ပေါ့နော်အဲ့လိုမျိုးအပြင်ကိုရောက်တာနဲ့အခုအလန်းလန်းပြမှာပေါ့ဒါပြင်မထွက်ရနိုင်ပြီတက်တာပါနော်ပြီးရင်ကျွန်တော်လေးရ control ပေါ့နော် control ကကြောက်ကျွန်တော်ဒီမှာပေါ့အဲ့လေးဒီဖွင့်ပေးနေပါတယ်ဒီမှာဆိုရင်ကျွန်တော်အခုဒီဆက်မှာဆိုကျွန်တော်မီနီလေးပြန်ရတယ်မီနီလေးကိုကျွန်တော်ပိတ်လို့ရတယ်ပေါ့နော်ဒီအောက်ကရောက close ကိုနှိပ်မယ်ကျွန်တော်အခုလင်းနေတယ်မီနီလေးရနော်အခုကျွန်တော်နှိပ်လိုက်ရင်မီနီလေးပိတ်သွားလိမ့်မယ်ဆက်မလင်းတော့ဘူးနော်ခါတိုင်းမိတ်တို့လင်းနေရတယ်မလင်းတော့ဘူးမီနီကိုဖွင့်ပိတ်လို့ရတယ်ပြီးသွားရင်master number ပဲထည့်လို့ရတယ် terminal reset တွေလုပ်လို့ရမယ် terminal reset ကတော့ကျွန်တော်တို့ restart နဲ့အတူတူပဲပေါ့နော်ပြီးသွားရင် factory reset တွေပါလုပ်လို့ရမယ် voice callback function တွေဒီကနေပြီးပြန်ပြောလို့ရမှာပေါ့နော် okay ဒီနေ့တော့ဒီလောက်ပါကြအားလုံးကျေးဇူးများတင်ပါတယ်